ကလျာဏဗုဒ္ဓဘာသာဝင်သူတော်စင်တို့ယခုချိန်ကစတင်တွင်အရှင်သီဝလိဆေကာရာကိုရွတ်ဆိုပူဇော်မှာဖြစ်ပါလေ။အရှင်သီဝလိယန္နာမထေရမြတ်ကြီးဟာဘုံကံကြီးမှာလာလာပါပေါ်များတဲ့နေရာမှာဣတရေဘွယ်သူကိုရရှိတော်မူထားတဲ့ယဟန္တာမထေရမြတ်ကြီးတစ်ပါးဖြစ်ပါလေ။ဒါကြောင့်ရှင်သီဝလိကာရတော်များကိုရွတ်ဆိုပူဇော်ကြသူနာကြားကြည်ညိုကြတဲ့ပုဂ္ဂိုလ်တွေမှာဘုံကံကြီးမှလက်လာပါပေါ်များပြီးတော့လူနဲ့ပြန်မာတတဝါများကချစ်ခင်စေနိုင်ကြောင်းကိုကျမ်းစာများမှာဖော်ပြထားတာတွေ့ရပါတယ်ဒါကြောင့်ဘုံကံကြီးမှလက်လာပါပေါ်များ၍လူနဲ့များစွာချစ်ခင်ကြစေရန်တွင်ရှင်သီဝလိဆေကာရာကိုရုပ်ဘတ်ပူဇော်မှာဖြစ်တဲ့အတွက်အာလုံသောကောင်းကျိုးလူလာသူတော်စင်များတို့အနေနဲ့ရှင်သီဝလိဆေကာရာကိုယုံသေးစွာနာကြကြည်ညိုကြပါကုန်လောဒေဝလီသာမဟာနာမံသဗ္ဗလာဘံဘဝိတ္တိထေရတာအနုဘဝိနန္တပိဟုတုပိယံမမမဟာနာမံကြီးမြတ်သောအမည်ရှိတော်မူသောဒေဝလီသာရှင်သီဝလိယဟန္တာမထေရမြတ်ကြီးသည်သဗ္ဗလာဘံလုံးစုံတော်လပူဇော်တက္ကရမန္တမြတ်ကိုဘဝိတ္တိဖြစ်စေတော်မူပါ၏ထေရဏတုရှင်သီဝလိယဟံသာမတိမြတ်ကြီး၏အာနုဘဝိနာတဘုတိသောအာနုဘောတော်ကြောင့်သဗ္ဗေလုံးစုံသောလူနံဗြဟ္မံသတ္တဝါတို့သည်မမဂျွန်တို့ကပိယံပိယာမေတ္တာသဝင်ချစ်ခင်ကြကုန်သည်ဟွန်တုမௌကြမသွေဖြစ်ကြပါစေကုန်တတိဒေဝလီသာမဟာဝိရောရေရေပါတံတုမံပိယံဒေဒေပါတံတုပါရမံသနာပတံပူဇယံတုဒေဝလီသာရှင်သီဝလီယဟန္တာမထေရမြတ်ကြီးသည်မဟာဝိရောဇာကြည်မြန်သောရည်ရင်ခြင်းလည်းရှိတော်မူပါ၏ဒါသာတုရှင်သီဝလိယဟန္တာမထေရမြတ်ကြီး၏ဒေဇေနာထမြတ်ဒေဇောတကုအနုဘောရောအဖြင့်ရည်ရင်ခြင်းလူနဲ့ပြမသတ္တဝါတို့သည်မံအကျွန်းတို့ကိုပြည့်ရန်ချစ်ချင်းခင်ခင်ပဒံတုရှုမြင်ကြပါစေကုန်သတည်းဒေဒေထုထုသောလူနာပြမသတ္တဝါတို့သည်ဗရမတုမြတ်လာစွာပဒံတုရှုကြည်ကြပါစေကုန်သတည်းဇဏဗရဇဏဘုဒ္ဓိဝါဇဏဘုံနေသူများဘုလူတို့သည်ဘုဇယံတုဘုဇောလာကြပါစေကုန်သတည်ဒေဝလီသမထေရောမမတိတေထပေတဝနာဇဗုဒိမမန္တလင်နဇယောမန္တာဒုက္ခဝဟာမဟာထေရောကြီးမြတ်သောမတိတပံဖြစ်တော်မူသောဒေဝလိသာရှင်သီဝလိယဟန္တာမထေရမြတ်ကြီးသည်မမဂျွန်တို့၏တည်တည်ဥက္ကောင်းယတနာမြတ်အင်္ဂါ၌ထာတုဒီပါစေတတိတပည့်တော်ဤသို့တည်နေတော်မူသောကြောင့်ဇဗုဒ္ဓိမမန္တလေနဇဗုဒ္ဓိကျွန်းအဝန်းနှင့်အမြတ်ဇယောအောင်ခြင်းဝေပြအောင်မင်္ဂလာအပေါင်းသည်ဟောတုမௌကြမသွေဖြစ်ပါစေတတိမန္တာအောင်မြင်ကြောင်းမင်္ဂတာမန္တန်တို့သည်
ဒုက္ခဝဟဏနာကိုဆောင်ကြသည်ဟွန်သူပြစ်ကြပါစေကုန်သတည်းဒေဝလိစာမဟာနာမအိနာဒေဝတာပြမကံမနောနာဗုဒ္ဓေါအိဋ္ဌိမဟာလာဘံဘဝိတ္တတိမဟာနာမကြီးမြတ်သောအမိနာမရှိသောမူသောဒေဝလိစာရှင်သည်ဝလိဂျဟန္တာမတိမြတ်ကြီးသည်အတ္တိရှိတော်မူပါ၏ဒါနနုဘဝေနာဒုရှင်သည်ဝေလီမထေမြတ်ကြည်၏တကုတ်တေသောအနုဘောရောကြောင့်သာဗြဟ္မကဗြဟ္မနှင့်တဝဖြစ်ကုန်သောအိနာဒေဝတရားနတ်တို့သည်၎င်းမနောသာပုရိသောအဋ္ဌိဇာလူယောက်ျားလူမိန်းမတို့သည်၎င်း မဟာလဘံကြီးစွာသောလက်ပူဇောတက္ကရမန္တမြတ်ကိုဘဝိတ္တတိရကြသည်ဖြစ်ကြပါစေကုန်တတိဒေဝလိသာမဟာလဘန္တနာတေတိဝရံဝရံဣဒံဘိပုဇိတံတေတိမဟာဒုက္ခံဘဝိတ္တတိ ဒေဝလိသာရှင်သည်ဝလိယဟန္တာမထေမြတ်ကြည်သည်ဝရံတုံးတအမြတ်လာစွာသောမဟာလဘံလက်ပူဇောတက္ကရမန္တမြတ်ကိုနာနာအမျိုးမျိုးအပြင်ဒေတိပိတတော်မူပါ၏ဝရံမြတ်လာစွာသောဣဒံမိပူဇိတံ ဘုဇောတော်မူအံ့သောဝိတ္ထုပစ္စည်းအမျိုးမျိုးကိုလီဒေတိပြီးတော်မူတတ်ပါ၏ဒေနာတော်ရှင်သည်ဝလိယဟန္တာမထေမြတ်ကြီး၏ထမြတ်ဒေသောဘုံအနုဘောရောကြောင့်မဟာသူခံကြီးမြတ်သောချမ်းသာမှုမန္တမြတ်သည် ဘဝိတ္တတိမௌကြမသွေဖြစ်ပါစေတတိဝဏ္ဏန္တနရာတိတ်တိအာနာမဆံဘဝေဘဝေတဝရုတ်ကေရာဇာတိတံသဗ္ဗေကောဒံဝိနတံတုဗန္တိသေရှင်ဒီဝလိယဟန္တာရှင်မြတ်ကြီးဖျား ဒေအရှင်မြတ်ဖျားဤဝဏ္ဏအရှင်တို့သည်၎င်းဒံဒံယဉ်ကျေးသိမွေတော်မူပုံသည်၎င်းနရတ္တတိလူတို့အမရောက်ရင်စီနိုင်မှာတဝတို့အရှင်မြတ်ဤရုခေရုခမှုကြောင့်၌ရာဇဒိနာရောဂဇုနဲ့သမိသည်ရခတုဆောင်ရှောက်မှုမြဲပါစေတတ္တိ ဒါဝေကံသိင်္ဂုဏောတတဝါတို့သည်ကောဒံအမြတ်ဒုံတကိုဝိနတံတုပေဖြောင်းနိုင်ကြပါစေကုန်သတည်းမဆံကျွန်တို့ဤအာနာအာနာဇတိလီဘဝေဖြစ်စေရ၌ဘဝေမောချမသွေဖြစ်ပါစေတတည်း ဒေဝလိသာမဟာလဘံသဗ္ဗလာဘံဘဝေတ္တတိထေရတ္တအနုဘာဝေနာတရာဟောတုပိယမမဒေဝလိသာရှင်ဒေဝလိယန္တာမထေမြတ်ကြည်သည်မဟာလဘံကြီးမြတ်သောလဘရှိတော်မူပါ၏ မမဂျွန်တို့အားလည်းပဲသဗ္ဗလာဘခသိင်္ဂုဏောလလဘတို့သည်ဘဝိတ္တတိဖြစ်ပေါ်ပါစေတတိဒေရန္တာတို့ရှင်သည်ဝိလိယဟန္တာမထေမြတ်ကြီး၏အနုဘာဝေနဓမ္မတေဇောတကုအနုဘောရောကြောင့်တရာခခသိင်္ဂမမဂျွန်တို့အား ဘိယံလူနဲ့ပြမသတ္တဝါဟုနှလုံးပြမပေါင်းများစွာတို့ကခြေကံမြန်တို့အတိဟောတုမௌဇံမသွေဖြစ်ပါစေတတိဒေဝလိသာမဟာဒေရောရေပတံတုမံပိယံ
Dede badam du mambiyam sana baram buzai tanti. Devali zashin devali yana mathe miyaji de. Mathe ro jimyan do tirva pshadam hubabi ii. Nana do shindi wali jahan mathe miyaji ii. Anubhavena dhavu diso anubharajam. Ye ye je luna bhyamada dhava dhuti. Man ajuno go bhyam chimyan no zwa. Badam du suji javasi kundati. Dede jo luna bhyamada dhava dhuti. Man ajuno go bhyam. Nende miyano chikilwa badam du ji nyanja vase kundati. Sana badam sana bhoni bidu abhondo di. Bhoze dam du bhuzo ja vase kundati. Devali dhamma jiro mama di di thabe doa na manda di sa zayo manda aham vonda mi dhabada. Mahadira mahadhimya dhabhyado mudho. Devali dhashyam di vali jahanda mahadhimya jidhi. Me mama jono idhi di ugaun yadanamya inganai. Tadu kongswa mati di tan kingwe bhasi tati. Tabedwana kongswa mati di tan kingwe sambero mu bhiwe. Manda di zanziyo mandan tamyato mandan onhato mandan gata mandamyaku bidanto. Dantu shimti wali mati miyajiko. Ahanjo nuti tabata nini nyanya amemabya. Vandami lechang insali myoga jiwe. Jilim mano dhoma dhopana madhupshin. Amya dhunga bhyam guapu jama se jang sumo tangyue. Okha nyongjo leso moga shukho ba ipya. Devalita Mahathira Diva Manuta Bhusita Dharaho Besaya Dina Mahalabhan Karatumi. Deva Manuta Bhusita Luna Dodi Bhuso Adho Besaya Dina Bhusi Leva Sanshita Bhuso Atutoku Raho Kanyuda Mutai Bhato. Dho divali mahadira shim divali jahanda mati miyajiti. Mejanoga mahalabham lalava bomya jingu. Karadu garuna shita meda abhyam. Kaunswa madvi yubhase kundadhi.